ကဲအားလုံးမင်္ဂလာ MITDC ရန်ကုန် Online University YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့ပေါ့နော် Premier Pro သင်ခန်းစာထစ်မှာ Free Spin အဖက်လေးတွေဖန်တီးတဲ့နည်းလမ်းလေးကိုကျွန်တော်လည်းအတူလေ့လာကြည့်အောင်ပေါ့နော်အရင်ဆုံးကျွန်တော်တို့ရဲ့ဗီဒီယိုသင်ခန်းစာဖိုင်ကိုမလေ့လာခင်မှာ MITDC ရန်ကုန် Online University ရဲ့ YouTube Channel ကို Subscribe လုပ်ထားဖို့တောင်းဆိုပါတယ်ကဲဒါဆိုရင်ကျွန်တော်လည်းဒီ Premier ထစ်ကိုတော့မယ်ကဲဒီနေရာမှာကျွန်တော်နမူနာလုပ်ထားတဲ့ဟာလေးရှိတယ်ဒါလေးပေါ့နော်free spin လုပ်တဲ့ပုံစံမျိုးတွေဖြစ်ပါတယ် free spin သင်ခန်းစာတွေပါဘယ်နေရာတွေမှာအသုံးများလဲဆိုတော့တော်တော်များများကတော့ဇကာတော်တော်များများမှာလည်းသုံးတာများပါတယ်ဆိုရပါတော့ဒီနေရာမှာဆိုရင်ဒီလိုမျိုးပေါ့နော် free spin လုပ်တဲ့ဟာလေးပြောတာပါကဲဒါဆိုရင်အခုကျွန်တော်လည်းသူစာလုပ်ဖို့အတွက်အခုကျွန်တော်ဒီနေရာမှာနမူနာလေးလုပ်ထားတာရှိတယ်အဲ့ဒါလေးကိုကျွန်တော်တို့ကနောက်ထပ်အသစ်လုံးမှာပေါ့နော်အသစ်လုံးမယ်ဆိုတော့သူကဒီမှာfootage လေးရှိတယ်အဲ့ footage လေးကိုကျွန်တော်တို့ကဒီနေရာမှာဆွဲထည့်လိုက်တဲ့အခါမှာဟိုအသံဖိုင်ရဲ့ဗီဒီယိုဖိုင်ရဲ့ရှိတယ်ပေါ့နော်အဲ့နေရာမှာကျွန်တော်တို့အသံဖိုင်ကိုသူက lock ခတ်ထားမယ်အသံဖိုင်ကို lock ခတ်ပြီးတော့ဟိုပါပေါ့နော် select မှတ်လိုက်တယ် select မှတ်ပြီးတော့ right click ထောက်ပြီးတော့ clear လုပ်လိုက်တယ်ကဲဒါဆိုရင်ပြီးမှပဲ lock ပြန်ဖြုတ်မယ်ကဲဒါဆိုရင်ဒီလိုမျိုးလဲသူကအသံဖိုင်ကိုဖြုတ်လို့ရတယ်တခြားနည်းနဲ့လည်းဖြုတ်လို့ရပါတယ်တခြားနည်းနဲ့ဆိုတာကျွန်တော်တို့ lock မရှိဘူးပေါ့နော်အဲ့ခါကျရင်ဒီ order ရဲ့ left click ရနှိပ်ပေးရမှာဖြစ်ပါတယ်ပြီးရင် right click ထောက် clear လုပ်လို့ရပါတယ်ဒီနေ့အတိုင်းနဲ့လုပ်လို့ရပါတယ် control z ကဲဒါဆိုရင်ဒီလိုမျိုးတစ်ခုကို select မှတ်လိုက်တာနဲ့သူကနှစ်ခုလုံးကို select ဝင်တာဖြစ်ပါတယ်ဗီဒီယိုရောအသံဖိုင်ရော select ဝင်တာပေါ့နော်ဗီဒီယိုရောအသံဖိုင်ရော select ဝင်တော့ကျွန်တော်တို့ကအသံဖိုင်ကိုဖြောင်းမယ်ဆိုရင် right click ထောက်ပြီးတော့လေဒီနေရာမှာ end link ဆိုပြီးတော့နှိပ်လို့ရပါတယ် end linkပြီးရင်သူ့ကို select မှတ် keyboard ပေါ်က delete လုပ်လို့ရပါတယ်ကဲဒါဆိုရင်တော့အသံဖိုင်မရှိတော့ဘူးပေါ့နော်ဗီဒီယိုကြီးပဲကျင်တယ်ကျွန်တော်တို့ကဒါကိုဒီနေရာလေးကနေကျွန်တော်တို့စားဝင်မယ်ဒီနေရာလေးကနေစားဝင်မယ်ဆိုရင်အဲ့နေရာမှာဒီကောင်လေးပေါ့နော်export frame ဆိုတာရှိပါတယ် control shift e ကိုနှိပ်လိုက်လို့ရှိရင်ဒီလိုမျိုးတစ်ခု export frame လေးတစ်ခုကြားလာမယ်အဲ့နေရာမှာ format ကကျွန်တော်တို့က JPEG ကိုရွေးမယ်ကိုကြိုက်တဲ့အရာကိုရွေးလို့ရပါတယ်ကျွန်တော်ကတော့ JPEG နဲ့လုပ်မယ်ဆိုတော့ JPEG ပေါ့နော်ပြီးတော့ import into project ပေါ့နော် import into project မှာအမှန်ရှိမရှိဘူးဆိုရင် import into project ကိုရွေးပေးရမှာဖြစ်ပါတယ် location ကတော့ကျွန်တော်ဒီနေရာမှာ Adobe Premiere Pro CC 2020အဲ့နေရာမှာ free spin ထည့်ကို location ရွေးပါတယ်နာမည်ကတော့မင်းကြိုက်တဲ့အရာပေးလို့ရပါတယ် select ဖို့တာပါအကယ်၍ဒီလိုမျိုးပို့တာမရှိဘူးဆိုရင်သူက free spin ပို့တာကိုသူဒီမှာရှိတဲ့နာမည်ကိုရွေးပေးရမှာဖြစ်ပါတယ်ရွေးပြီးတော့ select ပို့တာလုပ်ရမှာဖြစ်ပါတယ်ဒါဆိုရင်သူရဲ့ location တင်နေရလမ်းကြောင်းကိုလည်းရတော့ပြီဆိုရင်ကျွန်တော်တို့က okay ပေးရုံပေါ့နော်ဒီမှာနေ့မှာနာမည်ပေးလို့ရပါတယ် freeze လို့ပဲနာမည်ပေးပါမယ် freeze ပေါ့နော် freeze person ပေါ့နော် person free person လို့ပဲနာမည်ပေးပါမယ်ပေးတဲ့အခါမှာကြိုက်သလိုပေးပေါ့နော်ဒါကတော့ပြီးရင် okay နှိပ်ပါမယ် okay နှိပ်လိုက်လို့ရှိရင်သူကတခါတည်းကျွန်တော်တို့ရဲ့ဒီနေရာလေးကိုသူကရောက်သွားပြီ free person ဆိုပြီးတော့ဒီနာမည်လေးနဲ့ရောက်တော့တာပေါ့နော်ဒီနာမည်လေးနဲ့ရောက်တော့ကျွန်တော်တို့ကသူ့ကိုဒီနေရာမှာလာထားပါတယ်ဒီလောက်မှလာထားမှာပေါ့နော်ဒီကနေပြီးတော့တော်တဲ့အခါမှာကျတော့ဒီနေရာလေးမှာရောက်လို့ရှိရင်ဒီနေထားလေးပေါ့နော်ဒီနေထားလေးရောက်တော့လို့ရှိရင်ကျွန်တော်တို့ကသူ့ကိုဒီနေထားယူလိုက်မယ်ဒီကနေပြီးတော့ဖိပြီးတော့ဆွဲလာလိုက်လို့ရှိရင်ဒီနေရာလေးမှာကျွန်တော်တို့ကသူ့ကိုဘာလုပ်မလဲဆိုရင် 50% လောက်ထားလိုက်မယ် 50% လောက်ထားပြီးတော့ဒီဟိုပါပေါ့နော်
ဒီနေရာမှာ effect control ထဲကိုသွားမယ် effect control မရှိလို့ရှိရင် window ကနေပြီးတော့ effect control ကိုနှိပ်ပေးရမှာဖြစ်ပါတယ် effect control ကိုနှိပ်လိုက်တာနဲ့သူကဒီနေရာမှာ effect control box လေးပေါ်လာမယ် effect control panel လေးပေါ်လာမယ်အဲ့နေရာမှာအကယ်၍ opacity မှာဒီလိုမျိုးဖြစ်နေလို့ရှိရင် opacity ကိုဖွင့်ပါတယ် opacity ဖွင့်ပြီးတော့နောက်ပိုင်းမှာကျွန်တော်တို့ကဒီနေရာမှာfree draw bezier ဆိုတဲ့ဟိုပန်းတူးလေးကိုရွေးလိုက်ပါတယ် free draw bezier mass win ပေါ့နော်ဒီနေရာမှာဒီနေထားလေးပေါ့နော်ပန်းတူးဆွဲလို့ရမယ့်နေထားလေးကိုကျွန်တော်တို့ကရွေးမယ်ဒါကတော့မိမိတို့လက်ကိုငြိမ်ရငြိမ်သလိုမျိုးပြုလုပ်လို့ရပါတယ်အရင် Photoshop လိုမျိုးတည်ကြစေရမလို့ပါဘူးသူကဗီဒီယိုလှုပ်ရှားမှုတွေဖြစ်တဲ့အတွက်ပေါ့နော်အဲ့လိုမျိုးရတော့ရေးဆိုရင်ကျွန်တော်တို့ကဒီအောက်မှာဟိုတခုထပ်ပေါ်လာတယ်နော်ကဲအဲ့လိုဆိုရင်ကျွန်တော်တို့ကဒီနေထားကိုပြင်ပြီးတော့ face size ယူပါတယ် face size ယူပြီးတော့အဲ့နေရာလေးမှာဒီပုံစံအနေထားမှာပေါ့နော်ဒီပုံစံအနေထားမှာကျွန်တော်တို့ကဒါရောအစအနေထားလို့လည်းရပါတယ်အဲ့လိုပုံစံမျိုးဖြစ်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကဒီကောင်လေးကိုဖက်တာဒီ effect control မှာဖက်တာဆိုတဲ့နေရာမှာဖက်တာမှာ15လောက်ထားပါတယ်15လောက်ထားလိုက်မယ်ပြီးရင်နောက်ထပ်တစ်ခုသူကဒီနေရာမှာတစ်ဖင်ရသွားပြီပေါ့နော်ပြီးရင်နောက်ထပ်တစ်ခုကသူကအရှည်ကိုဘယ်လောက်ထားမလဲပေါ့နော်အရှည်ကိုလိုသလောက်ထားလို့ရပါတယ်သုံးဟောကျွန်တော်တို့ကဒီနေထားလောက်ပဲထားမယ်ဆိုရင်လေထားလို့ရပါတယ်ဒီနေထားထိပဲထားမယ်ပေါ့နော်ဒီအစားမှာဒီလိုမျိုးလာမယ်ပြီးရင်သူကဝင်တော့တယ်အဲ့လိုမျိုးပေါ့နော်ပြီးရင်နောက်ထပ်တစ်ခုကိုလည်းကျွန်တော်တို့က frame hold လုပ်ပါမယ် frame hold ဒီနေရာလေးမှာပေါ့နော်သူ့ကို frame hold လုံးမှာဖြစ်တဲ့အတွက်ဒီနေရာလေးကိုလာမယ်ဒီ program monitor ဆိုတဲ့နေရာမှာ program monitor ရဲ့အောက်မှာ export frame ဆိုတာရှိပါတယ် control shift e ဒါလေးကိုနှိပ်လိုက်တာနဲ့တခါတည်းသူက export frame ဆိုပြီးတော့ပေါ်လာပါမယ် export frame freeze person 2ဆိုပြီးတော့နာမည်ပေးပါမယ် FRE ZE freeze person PRSON person free person 2ဆိုပြီးတော့နာမည်ပေးပါမယ် JPEG ရွေးပါမယ်ဒီနေရာမှာပဲရွေးပါမယ် import into project ဆိုတဲ့နေရာမှာ okay ပေးပါမယ်ဒါဆိုရင်နောက်ထပ် free person 2တခုရလာပြီဖြစ်ပါတယ်အဲ့ free person 2ကိုလည်းကျွန်တော်တို့ကနေပြီးတော့ကိုလိုချင်တဲ့အနေထားလေးကိုရအောင်ထားလိုက်တယ်ပေါ့နော်ပြီးရင်သူကိုဒါကတော့ဒီမှာထားရင်လေးရပါတယ်ကိစ္စမရှိပါဘူးပေါ့နော်ကိစ္စမရှိဘူးပြီးရင်အဲ့နေရာမှာကျွန်တော်တို့ကသူ့ကိုပန်းတူးနဲ့လှိပေးရမှာပေါ့နော်အဲ့ခါကျပန်းတူးကိုယူပါတယ်ပန်းတူးကိုယူပြီးတော့သူနဲ့တန်းတော်တဲ့ sign အနေထားကိုရွေးပါတယ်ရွေးပြီးတော့ဒီနေရာလေးမှာဒါကျွန်တော်အချမ်းသဘောမျိုးလုပ်ပေးတာပေါ့နော်ဟိုတငယ်ချင်းတွေကမိကိုယ်တိုင်လေ့ကျင့်တဲ့အခါမှာအသေးစိတ်လေ့ကျင့်ရမှာဖြစ်ပါတယ်ပြီးမှမိတို့လုပ်လိုက်တဲ့edit ကလေးဟာပို့ပြီးတော့တေချာတဲ့edit ကလေးတစ်ခုဖြစ်လာမှာဖြစ်ပါတယ်ကျွန်တော်တို့ edit လုပ်တဲ့အခါမှာတေချာမှာကြည့်တဲ့လူတွေပို့ပြီးတော့ဆွဲဆောင်မှုတွေရှိမှာဖြစ်ပါတယ်ကဲဒါဆိုရင်ဒီနေရာမှာဒီဒါလေးကိုရောကျွန်တော်က mask filter ကို15လို့ပဲပေးပါမယ် mask filter 15အဲ့ဆိုရင်ဒီနေရာမှာပုံက2ပုံရလာပြီပေါ့နော်သူရောI ရယ် O ရယ်ဆိုပြီးတော့ကျွန်တော်တို့ကဟိုဟာလေးလုံးမယ်
sorry I ရဲ့ O ရဲ့ပေါ့နော်သူက marking mark out လုပ်ပါတယ်ငါဒီနေထားလဲပလေးကြည့်ပါမယ်ဒါဆိုရင်တော့အခုဒီနေရာမှာကျွန်တော်တို့ကဒီဘက်ကိုတော့တယ်နောက်တစ်ပုံကပျောက်သွားတာပေါ့နော်ပြီးရင်ဒီပုံကကြတော့ဒီမှာကြံနေခဲ့မယ်ကျွန်တော်တို့ကမကြံစေချင်ဘူးပေါ့နော်မကြံစေချင်ဘူးဆိုရင်သူ့ကိုဒီကနေပြီးတော့ဖြတ်တောက်ပေးရမှာဖြစ်ပါတယ်ဖြတ်တောက်ဖို့အတွက် keyboard ပေါ်က C ပါ Photoshop မှာဆိုရင် C နဲ့ cross show ဟိုဟာကိုလိုတဲ့ site ကို show သလိုဒီ Adobe Premiere မှာ C ကိုနှိပ်လိုက်လို့ရှိရင်အဲ့ဒီ crop to ဆိုတဲ့ဟာလေးကိုရလာပါတယ်ပြီးရင်သူ့ကိုဖြတ်ပြီးတော့ V ကိုနှိပ်ပါတယ် V ကိုနှိပ်ပြီးတော့ delete လုပ်ပါတယ်အဲ့လိုမျိုးဒါဆိုရင်2ယောက်ရတော့ပြီပေါ့နော်2ယောက်ရတော့ပြီဒါပို့ပြီးတော့တိကျအောင်လုပ်လေပို့ကောင်းလေပေါ့နော်နောက်ဒီနေရာလေးမှာတစ်ခုလုပ်ချင်တယ်ဆိုရင်လေအဆင်ပြေပါတယ်ဒီပုံစံမျိုးတစ်ခုပေါ့နော်ဒီပုံစံမျိုးတစ်ခုလုပ်မယ်ဆိုရင်လေသူ့ကိုဒီမူရင်း frame ကိုပဲကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုရင်သူကဟိုပါပေါ့နော် freeze frame လုပ်ပေးရမယ် freeze frame လုပ်ဖို့အတွက်ဒီနေရာမှာ export frame ဆိုတာရှိပါတယ် export frame လေးကိုတစ်ချက်နှိပ်လိုက်တာနဲ့သူကဒီလိုမျိုးပေါက်လေးတစ်ခုကြားလာမယ်အဲ့လိုမျိုးပေါက်လေးကြားလာပြီဆိုရင် freeze person 3ဆိုပြီးတော့နာမည်ပေးပါမယ် F R E E Z E freeze person P R S ဆိုရင် person 3ပေါ့နော်JPEG နဲ့ရွေးပါမယ်ဒီနေရာမှာပဲရွေးပါမယ် import into project ဆိုတဲ့ဟာလေးကိုအမှန်ရှင်းပါမယ်ပြီးမှ okay နှိပ်ပါမယ်ဒါဆိုရင်နောက်ထပ် freeze person 3ဆိုပြီးတော့တစ်ခုရလာပြီဖြစ်ပါတယ်ကဲကျွန်တော်တို့ကဒီနေရာမှာနောက်ထပ် layer တစ်ခုပေါ်မှာထပ်တင်လိုက်တယ်ထပ်တင်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ကသူ့ကိုဟိုဟာလေးလောက်တာပေါ့နော်သူ့ကိုဖြတ်ထုတ်လိုက်မယ်ပေါ့နော်ဖြတ်ထုတ်တဲ့အခါမှာဒီ crop tool လေးကိုယူတယ် razor tool လို့လည်းခေါ်တယ် crop keyboard ပေါ်ဆိုရင် C ကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးတော့ V ကိုနှိပ်တယ် V ကိုနှိပ်တာဆိုတာကကျွန်တော်တို့ရဲ့ selection tool ကိုယူတာပါ selection tool ကိုယူပြီးမှကျွန်တော်တို့ select ပေးပါတယ် select ပေးမှ right click ထောက် ပြီးတော့ clear လုပ်ပါတယ်ကဲဒီနေရာလေးမှာကျွန်တော်တို့ကသူ့ကိုပန်းတူးလေးနဲ့လှိပါမယ်အခြေရှိပါမယ်အခြေရှိတဲ့အခါမှာ 100% zone လေးကိုယူလိုက်တယ် zone ဒီနေထားလေးရောက်ပြီဆိုရင်သူ့ကိုနည်းနည်းအလျှော့တင်းလေးလုပ်မယ်ဒီနေထားရောက်ပြီဆိုရင်ကျွန်တော်တို့ကသူ့ကို select မှတ်မယ် select မှတ်တယ်ဒီ layer ကိုပဲ select မှတ်တယ်ပြီးတော့ဒီနေရာမှာ freeze draw bezier ပန်းတူးလေးကိုယူတယ်ပန်းတူးလေးရဲ့နာမည်က free draw bezier ဖြစ်ပါတယ် free draw bezier နော် free draw bezier တူးလေးကိုယူတယ်လို့ခေါ်ပါတယ်ပန်းတူးဆိုတာတဲ့ကျွန်တော်တို့ဒီနေရာမှာပန်းတူးဆိုတာရှိပါတယ်မတူပါဘူးနော်ဒီမှာပန်းတူးရှိသလိုဒီနေရာမှာ free draw bezier ဆိုတာပန်းတူးပုံစံမျိုးကိုပြောတာပါပြီးမှပဲကျွန်တော်တို့ကအဲ့နေရာလေးမှာ select မှတ်တယ် select မှတ်ပြီးမှကဲဒါဆိုရင်တော့ဒီနေရာမှာသူကအလုပ်လုပ်ရတာဆင်မပြေဘူးပေါ့နော်ကဲဒီပေါ်မှာရောက်မှသူကပေါ်မှာဖြစ်ပါတယ်အဲ့ဆိုရင်ဘက်ဆုပ်လိုက်ပါမယ်ကျွန်တော်တို့တွေပြန်လုပ်ပါမယ်ဒီနေထားလေးရပြီဆိုရင်သူကလွှတ်လိုက်မှာပေါ့နော်ကဲအဲ့လိုဆိုရင်ကျွန်တော်တို့ကဒီနေထားလေးရောက်ပြီဒီနေထားလေးပေါ့နော်ကဲသူ့ကိုလည်းသူကဖက်တာလေးပေးပါမယ်ဖက်တာ15လောက်ပဲပေးပါမယ်ကဲပြန်ပြီးတော့အစားကိုတော့ပါမယ်သူ့ကို fit လုပ်ပါမယ်ပလေးကြည့်ပါမယ်အဲ့လိုမျိုးဒါဆိုရင်3ရုပ်ဖြစ်သွားပြီပေါ့နော်1 2 3လေးအထိလုံးလို့လေးအထိလုံးမယ်ဆိုရင်လည်းသူကအတူတူပါပဲပေါ့နော်အဲ့လိုမျိုးတွေဆက်ပြီးတော့လုပ်သွားမှာဖြစ်ပါတယ်အဓိကကျွန်တော်တို့တွေဒီ freeze လုပ်တဲ့နေရာမှာfreeze လုပ်တဲ့နေရာမှာ mask factor ကို15လောက်ထပ်ပေးရမှာဖြစ်ပါတယ်ပြီးမှဒါလျင်ကျွန်တော်တို့ကလှုပ်ထားတဲ့ဟာကိုဟိုပါပေါ့နော်မဟုတ်လို့ရှိရင်သူကပန်းတူနဲ့လှီးထားတဲ့အရာလေးကထင်းနေမှာဖြစ်ပါတယ်
ကဲဒါဆိုရင်တော့ကျွန်တော်တို့တွေအခုအဲ့လိုမျိုးဖြစ်ပါတယ်နော်ကိုလိုသလိုလုပ်လို့ရပါတယ်online မှာဆိုရင်လည်းအများကြီးရှာလို့ရပါတယ်ဒီနေရာလေးမှာဒါလေးတွေနောက်ပြီးတော့ freeze frame နဲ့ပတ်သက်တဲ့ဟာလေးတွေကအများကြီးရှိပါတယ်freeze နဲ့ပတ်သက်တဲ့ဟာတွေပေါ့နော်ဒီနေရာမှာဆိုရင်လည်းအများကြီးရှိတယ်Hi everyone, my name is Justin Odisho, and in this video, I'm going to show you a freeze frame clone trail effect in Adobe Premiere Pro. So make sure to leave a like below if you've been enjoying these effects, and if you're new to the channel, then subscribe so you don't miss any of my future videos. Also, you guys can follow me on Instagram at Justin Odisho if you want to reach out to me. So I've got this clip on the timeline, and this is going to work best. ဒီအခု Adobe Premiere မှာဒီနေ့စနေ့အတိုင်းနဲ့အဲ့လိုမျိုး freeze frame effect လေးတွေကိုဖန်တီးတာဖြစ်ပါတယ်။ဒါဆိုရင်တော့ Premiere မှာလည်း freeze frame effect လေးတွေဖန်တီးလို့ရသလို After Effects မှာလည်းfreeze frame effect တွေကိုဖန်တီးလို့ရပါတယ်။နောက်ပြီးတော့ဒီမှာ DaVinci မှာလည်း freeze frame effect လေးတွေဖန်တီးလို့ရပါတယ်။အခုရှိလား။ DaVinci မှာလည်း freeze frame effect လေးတွေဖန်တီးလို့ရသလို Premiere မှာလည်း freeze frame effect လေးတွေဖန်တီးလို့ရပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ Premiere ရော After Effects ရော DaVinci ရောအကုန်လုံးကသုံးသင့်တဲ့ software တွေပဲဖြစ်ပါတယ်အဲ့ဒီကြောင့်မလို့ editing နဲ့ပတ်သက်ပြီးတော့သူမဟုတ်ရုပ်ရှင်လောကမှာကိုကအတန်းမဝင်ကြောင်းပြုလုပ်ရှင်နေဆိုရင် Premiere ရယ် DaVinci ရယ် After Effects ရယ်ဆိုပြီးတော့သုံးမျိုးကိုကျွမ်းကျင်ထားမှာဖြစ်ပါတယ်အကယ်၍ကျွန်တော်တို့က DaVinci Resolve ကိုမကျွမ်းကျင်ဘူးဆိုရင် After Effects နဲ့ Premiere ကိုကျွမ်းကျင်ထားဖို့လိုပါတယ်အကယ်၍ DaVinci ကိုကျွမ်းကျင်တဲ့ပုဂ္ဂိုလ်ကတော့ After Effects နဲ့ Premiere ကိုမလို့ပေါ့နော်ဒီ DaVinci တစ်ခုတည်းမှာပဲအကုန်လုံးလုပ်လို့ရမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုသင်ခန်းစာဖိုင်လေးတွေကိုကြားနှစ်သက်တဲ့ဆိုရင်တော့ like comment and share များဖြင့်အားပေးနိုင်ပါတယ် MITDC YouTube channel မှာ subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာဆက်လက်လေ့လာကြည့်ပေါ့နော်အားလုံးနောက်ထပ်ဗီဒီယိုမှာပြန်လေးဆုံတွေ့ကြရအောင်